ရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်နိုင်အမှတ်3မိုင်တစ်ဖက်လုံးအနီးကကျူးကျော်တဲများကိုဖယ်ရှားရှင်းလင်းတဲ့၄ရက်မြောက်နေ့အထိကျူးကျော်အင်ဂျီ2000နီးပါးဖယ်ရှားရှင်းလင်းမှုတွေပြုလုပ်ခဲ့ပြီးဖြစ်တယ်လို့သိရပါတယ်။အမြန်လမ်းဘေးရှိကျူးကျော်တဲတွေကိုဇွန်လ12ရက်နေ့ကနေစတင်ဖယ်ရှားနေတာဖြစ်ပြီးဇွန်လ15ရက်နေ့အထိကိုအလုံးပေါင်း2000နီးပါးအထိဖယ်ရှားရှင်းလင်းပြီးတာဖြစ်ပါတယ်။အဲ့ဒီလိုဖယ်ရှားရှင်းလင်းမှုတွေနဲ့ပတ်သက်ပြီးမြို့ပြနဲ့အင်ယာဖွံ့ဖြိုးရေးဦးစီးဌာနရန်ကုန်တိုင်းဒေသကြီးညွှန်ကြားရေးမှူးဦးယူခိုင်ကအခုလိုပြောပါရစေ။ဟုတ်ပါဆရာတို့ဒီနေ့ဖြတ်တဲ့အင်ဂျီအလုံးကြီးလေးသိကြတော့ပါဆရာ။ဟောဒီနေ့ရာကနန်းဟို900လောက်ရှိပြီ။ဟုတ်ကဲ့တဲ့အဲ့မှာဖြတ်တဲ့ကကြသူတို့တွေကဆရာကိုကွန်ကရစ်လမ်းတွေပဲဖောက်ထားတာတွေပဲရှိရလေပြောတယ်ဟုတ်လားဆရာအဲ့ဒါရော။ဟုတ်တယ်။အဲ့ဒါကြာတဲ့ဘယ်လိုလုပ်မတန်းအခိုင်မှာဆောက်ထားရဆိုလေ။အဘာမလို့လေသူကဘာဖြတ်ဆောင်လဲအဲ့သူကလည်းဆားလိုက်မှာပေါ့။ဟုတ်လမ်းတွေပဲရတော့ဒီတိုင်းပဲပေါ့။အေးပေါ့မှန်ပါတော့ဟုတ်တယ်အဲ့လိုတရားတို့ဒီနေ့900ဆိုတော့ဟိုအားလုံးမဟုတ်ဟာ2000လီးပါးလောက်ဖြစ်သွားပြီခင်ဗျာတရားအားလုံးမှန်တော့ဗောကျူးကျော်တွေကိုဖယ်ရှားခဲ့ရမှာတော့ဇွန်လ12ရက်နေ့မှာအိမ်အလုံး200ကျော်ဇွန်လ13ရက်နေ့မှာတော့အိမ်အလုံး300ကျော်ဇွန်လ14ရက်နေ့မှာတော့အိမ်အလုံး900ကျော်နဲ့ဇွန်လ15ရက်နေ့မှာတော့အိမ်အလုံး900ကျော်လောက်ထိဖယ်ရှားရှင်းလင်းခဲ့တာဖြစ်ပါတယ်ကျူးကျော်တွေကိုဖယ်ရှားရှင်းလင်းရမှာတော့ဖယ်ရှားရှင်းလင်းတဲ့အင်အား1000ကျော်ကိုရဲတပ်ဖွဲ့အင်အား100ကျော်လောက်နဲ့လုံခြုံရေးယူပြီးဖယ်ရှားရှင်းလင်းနေတာပဲဖြစ်ပါတယ်ကျူးကျော်ဖယ်ရှားရှင်းလင်းမဲ့စည်ရင်မှာပါနေတဲ့ကန်းကော်ကျွန်းဘက်ကပြည်သူအင်အား90လောက်ကတော့ရန်ကုန်ကနေနေပြည်တော်ကိုလမ်းလျှောက်ဆန္ဒပြတာကိုဒီကနေ့ဇွန်လ15ရက်နေ့မနက်ပိုင်းကစတင်ခဲ့တာဖြစ်ပါတယ်။ဆန္ဒပြသူတွေဟာဇွန်လ15ရက်နေ့မှာတော့လှဲကူးမှာပဲညအိတ်နားမှာဖြစ်ပြီးဇွန်လ16ရက်နေ့မှာတော့ပဲခူးကိုဆက်လက်တွားရောက်မှာဖြစ်တယ်လို့လည်းသိရပါတယ်။